5 site ကြီးရဲ့ video file နဲ့ dubbing တွေကို quality မလျော့ဘဲနဲ့အလွယ်တကူ online နဲ့တစ်ခါပို့လို့ရှင် do gift တွေ free ပို့လို့ရတာလေးကိုကျွန်တော်မျှဝေပေးမှာပဲဖြစ်ပါတယ်ကျွန်တော် iPhone နဲ့လည်းပြပေးမယ် Android နဲ့လည်းပြပေးမယ် okay စားလိုက်အောင်ဗျာအခုကျွန်တော်ပထမအောင်ဆုံး iPhone နဲ့ပြောင်းရအောင်ပဲဖြစ်ပါတယ်ကိုက Android phone သွင်းနေဆိုလို့ရှိရင်ကျွန်တော် Chapra bar လေးပြတ်ထားပေးပါတယ်အဲ့ဒီကောင်လေးကိုကြော်ပြီးရတဲ့တွားကြည့်လို့ရပါတယ် Safari ကိုတွားမှာတွားပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာ search box ထဲမှာ we transfer ဆိုပြီးရိုက်ထည့်လိုက်ပါပြန်နဲ့ go နှိပ်လိုက်ပါအဲ့ဒါပြန်နဲ့ကျွန်တော် read mode ဆိုတာလေးကိုဆက်နှိပ်မယ်ပြန်နဲ့ accept all ဆိုတာလေးကိုနှိပ်လိုက်ပါပြီးဆိုတော့ဒီအပေါ်ဆုံးမှာကျွန်တော်တွေ့နေရလိမ့်မယ် we transfer ဆိုတဲ့ဟာလေးပေါ့နော်အဲ့ဒီကောင်လေးတစ်ချက်တက်နှိပ်လိုက်မယ်သူကတခုကောင်းတာကဘာမှ sign in နေပါလေလုတ်ဆရာမလို့တခါလေးတန်းပြီးတော့ပို့လို့ရတဲ့အတွက်အချိန်ပို့ပြီးတော့မြန်မာပဲဖြစ်ပါတယ်ကျွန်တော် file ပို့မယ်ဆိုတဲ့အတွက်ကြောင့်ကျွန်တော် send a file ဆိုတဲ့ဟာလေးကိုယူလိုက်ပါ agree ကိုထပ်ပြီးတော့နှိပ်လိုက်မယ်ပြီးမှကျွန်တော်စပြီးတော့ upload လုပ်လို့ရမယ် up to 2 gig တခါပို့လို့ရှင် 2 gig တွေ free ရမှာပဲဖြစ်ပါတယ်2 gig ကိုလုံးဝ quality မလျော့တဲ့အတွက်ကြောင့်ကျွန်တော် we transfer ကိုကြိုက်တာပဲဖြစ်ပါတယ် okay ကျွန်တော်ပို့ကြည့်အောင်သူကပို့မယ်ဆိုလို့ရှင်ကျွန်တော်အပေါင်းလက္ခဏာလေးကိုနှိပ်မယ်ဒီမှာ photo library ပေါ့ဒီမှာကျွန်တော်ဒီဗီဒီယိုသုံးဖို့ကိုပို့မယ်ဆိုတော့သူအဲ့ဒါရွေးပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာ add ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒီမှာသူစပြီးတော့ preparation လုပ်နေပါပြီဆိုတော့ပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာ okay ဆိုတာလေးကိုနှိပ်မယ်အဲ့တော့ကျွန်တော်ဒီမှာ title လေးတွေပေးလို့ရတယ်အဲ့တော့ကျွန်တော်ဒီမှာကိုပို့တဲ့ file ကဘာအကြောင်းရအောင်အဲ့တော့ badminton ပေါ့နော်ဒီမှာရိုက်ထည့်လိုက်မယ်ပြီးပြီဆိုတော့ကျွန်တော် next ကိုထပ်ပြီးတော့နှိပ်လိုက်မယ်ဒီမှာကျွန်တော်နှစ်ခုတွေ့ရလိမ့်မယ်ဒီနှစ်ခုကအရေးကြီးရယ် set an email ကျွန်တော်ဒီ link ကို email နဲ့ပို့မှာလားဒုတိယတစ်ခုကတော့ get a link ကျွန်တော် link လေးပဲယူမှာလားကျွန်တော်ဒီမှာအကြံပြုကျွန်တော်ကျွန်တော် link လေးပဲ use ခြင်းနဲ့ကျွန်တော် email နဲ့တွားပါညာဆိုရှုပ်တယ်ဗျတစ်ဆင့်တစ်ခါထပ်သွားနေရအဲ့တော့ကျွန်တော်က link လေးကိုယူမယ်အဲ့ဒီ link လေးကိုကျွန်တော် Viber နဲ့ပဲဖြစ်ဖြစ်ကျွန်တော် Messenger နဲ့ပဲဖြစ်ဖြစ်ပို့ပြီးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ get a link ကိုနှိပ်လိုက်မယ်ပြီးပြီဆိုရင်ဒီအောက်မှာ get a link ကိုထပ်ပြီးတော့နှိပ်မယ်ဒါဆိုလို့ရှိရင်တော့ file ကိုစပြီးတော့ upload လုပ်နေမှာပဲဖြစ်ပါတယ်ကျွန်တော်ဒီ file က total 1 gig နေပါရှိရပါတော့ဒါမှဆိုလို့ရှိရင်860 megabits ရှိပါတယ်ဆိုတော့ကျွန်တော်တစ်ချက်လောက်စောင့်လိုက်အောင်ဗျာ okay ခဏလေးစောင့်ပေးလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ဒီအောက်မှာဒီမှာ link လေးတက်လာဒီကောင်လေးကိုကျွန်တော်က copy link ဆိုတာလေးတက်လာဒါလေးကိုတစ်ချက်နှိပ်လိုက်ဒါအရင်အရေးကြီးပါတယ်ဒီ link ကိုမနှိပ်ထားဘူးဆိုလို့ရှိရင်ကျွန်တော်တို့ပို့ထားတဲ့ video file ကဘယ်ရောက်လို့ရောက်သွားမှမသိဘူးဖြစ်တတ်တယ်ပေါ့နော်အရေးကြီးဆုံးကကျွန်တော် copy link ကိုနှိပ်လိုက်မယ်ဒါဆိုရင်ပြီးသွားပြီပြီးပြီဆိုရင်အဲ့ဒီ link လေးကိုကျွန်တော်တို့ကဒီ messenger နဲ့ပို့မှာလား viber နဲ့ပို့မှာကြိုက်တဲ့နေရာပို့လို့ရတယ်တစ်ဖက်သူကဒီ link လေးကိုနှိပ်ပြီးတော့ download ဆွဲလို့ရတယ်အဲ့တော့ကျွန်တော် link လေးကိုပို့ပေးမယ်တစ်ဖက်ကလူကနေပြီးတော့ဘယ်လို download ဆွဲရလဲဆိုတော့ကျွန်တော်ထပ်ပြီးတော့ပြပေးပါမယ် okay ဒါဆိုကျွန်တော် messenger ပို့ပြီးတော့တစ်ဖက်လူကနေပြီးတော့ဒီ link ကိုကျွန်တော်ဘယ်လို download ဆွဲမလဲပေါ့နော်အဲ့တော့ကျွန်တော် link လေးကိုနှိပ်လိုက်မယ်ဒီ link လေးကိုနှိပ်လိုက်ပြီဆိုရင်ဒီမှာ okay ကိုကျွန်တော်ထပ်ပြီးတော့နှိပ်ပါမယ် okay နှိပ်ပြီးပြီဆိုရင်ဒီမှာ download all ဆိုတာလေးကိုတွေ့ပါလိမ့်မယ် download all ဆိုတာကိုထပ်ပြီးတော့နှိပ်လိုက်ပါအဲ့ဒါပြီးရနဲ့ကျွန်တော် Safari ကိုရောက်သွားလိုက်မယ်ပြီးတော့ download ဆိုတာလေးထပ်ပြီးတော့နှိပ်လိုက်ပါ okay ပြီးဆိုတော့ဒီအောက်မှာဒီမှာ download ဆွဲနေမှာပဲဖြစ်ပါတယ်အဲ့တော့ကျွဒီအောက်ကဟာလေးကိုနှိပ်လိုက်မယ်နှိပ်ပြီးပြီဆိုတော့ဒီမှာ download ဆိုတဲ့ဟာလေးတွေ့လိုက်မယ်ဒါလေးကိုထပ်ပြီးတော့နှိပ်လိုက်ပါဒီမှာသူ download ဆွဲနေပြီဖြစ်ပါတယ် okay အဲ့ဆိုတော့ကျွန်တော်တို့ဒီ download ဆွဲပြီးတော့ပြီဆွဲပြီးပြီဆိုတော့ဒီမှာကျွန်တော်ဒီ zip file လေးကိုတစ်ချက်နှိပ်လိုက်မယ်အဲ့တော့ကျွန်တော်ဒီကောင်လေးထပ်ပြီးတော့နှိပ်လိုက်မယ် okay ပြီးပြီဆိုတော့ဒီမှာ video သုံးဖို့ကျွန်တော်ဆက်စပ်ပို့လိုက်တဲ့ video လေးပဲဖြစ်ပါတယ်ဒါလေးကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒီမှာတွေ့နေရပြီဖြစ်ပါတယ်။ Okay ဒီကောင်ကတော့ကျွန်တော်တို့ file တွေကိုရောက်တာပဲဖြစ်ပါတယ်။ကျွန်တော် iPhone ဆိုလို့ရှိရင်တော့ကျွန်တော်တို့ photo ပေါ့ Android ဆိုလို့ကျွန်တော် gallery လို့ခေါ်တယ်ပေါ့နော်။ကျွန်တော်အဲ့ထဲကိုဘယ်လိုထည့်ရမလဲ။ထည့်မယ်ဆိုလို့ရှိရင်ဒါလေးကို select မှတ်မယ်။မှတ်ပြီးဆိုရင်ဒီမှာတွေ့လား။အောက်မှာကျွန်တော်တို့က save video ဆိုတာလေးကိုနှိပ်လိုက်မယ်။ဒါဆိုလို့ရှိရင်တော့ဒီ video ကကျွန်တော်တို့ photo တွေကိုရောက်တာမှာဖြစ်ပါတယ်။ photo တွေတကယ်ရောက်မရောက်ဆိုတာချက်တော့တော့ကြည့်အောင်။ပြီးရင်ကျွန်တော် refresh လုပ်လိုက်မယ်။ဒါဆိုလို့ကျွန်တော်ဒီမှာကျွန်တော်ရဲ့ဗီဒီယိုလေးက photo တွေကိုရောက်တာပြီပဲဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော် iPhone နဲ့ပြပေးတာပါ။အဲ့တော့ကျွန်တော်အခု Android နဲ့ပြပေးမှာပဲဖြစ်ပါတယ်။ဒီမှာတော့ကျွန်တော် Android phone ပြတဲ့အတွက်ကျွန်တော် Safari ဘာလို့လဲမရှိပါဘူးနော်။ကိုက Chrome ကိုသွားဖို့လိုတယ်။အဲ့တော့ကျွန်တော် Chrome ကိုသွားလိုက်မယ်။ We transfer ဆိုပြီးရိုက်ထည့်လိုက်ပါ။ Retransfer ကိုကျွန်တော်ထပ်ပြီးဒီမှာယူလိုက်မယ်။ယူပြီးဆိုရင်ဒီမှာ send a file ဆိုတာလေးတွေ့ပါလိမ့်မယ်။ဒါလေးကိုယူလိုက်ပါ။ Agree ကိုထည့်နေမယ်။အဲ့တော့ကျွန်တော်ဒီမှာ upload file ဆိုပြီးဒီမှာတွေ့ပါလိမ့်မယ်ဒီမှာ allow one using the app ဆိုနှိပ်ပေးပါ media picker ဆိုတာလေးရှိပါဒါလေးတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဒီပုံမှာရေးထားတဲ့ image audio video ရှိတယ်ပေါ့နော်ကိုကဘယ်ဟာကိုပို့မှာတော့ကျွန်တော် video တစ်ပုတ်ကိုကျွန်တော်နမူနာဆန်းပြီးတော့ပို့ခြင်းမယ် video ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုလို့ချင်းကျွန်တော်ရဲ့ android phone မှာရှိတဲ့ video တွေကိုပို့နေမှာဖြစ်ပါတယ်ကျွန်တော်ဒီမှာနမူနာအနေနဲ့တစ်ခုကိုကျွန်တော်ယူလိုက်ပါမယ်ဒါဆိုလို့ချင်းကျွန်တော်ဒီမှာပို့နေပြီဖြစ်ပါတယ်ပြီးရင်တော့ကျွန်တော် title လေးကိုယူမယ်ဒီကဒီ video ကဘာအကြောင်းရတော့အဲဒီမှာတော့ကျွန်တော်တစ်ခုခုအမှ SS ဆိုပြီးရေးလိုက်ပါဗျာပြီးရနဲ့ကျွန်တော်ဒီအောက်မှာ next ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ကျွန်တော်ဒီမှာတော့ email နဲ့တော့မပို့တော့ဘူးအလွယ်တကူကျွန်တော် messenger တို့ viber တို့ကနေပဲ link လေးပို့ပေးမယ်ဖြစ်တဲ့ကြောင့်မလို့ကျွန်တော်က get a link ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရနဲ့ get a link ကိုထပ်ပြီးတော့နှိပ်ပါဒီမှာကျွန်တော်ရဲ့ file လေးကိုစပြီးတော့ transfer လုပ်နေပြီဖြစ်ပါတယ်ဒါဆိုလို့ချင်းကျွန်တော် link လေးရပြီဆိုတဲ့ကြောင့်ဒီအောက်မှာ copy link ဆိုတဲ့ဟာလေးကိုနှိပ်ဖို့မမေ့ပါနဲ့ဒီ copy link လေးကိုမနှိပ်ဘဲနဲ့တခြားကိုထွက်သွားပြီဆိုလို့ရှင် link ကပျောက်သွားတတ်တယ်ပေါ့နော်အဲ့တော့အထူးသတိထားပါ
copy link ဆိုတာလေးကိုနှိပ်ပါနှိပ်ပြီးပြီးဆိုတာနဲ့ကျွန်တော်ကဒီ link လေးကို messenger နဲ့ပို့မှလဲ viber နဲ့ပို့မှ telegram နဲ့ပို့မှစတဲ့နေရာနဲ့ပို့လို့ရတယ်ကျွန်တော်ဒီမှာနမူနာအနေနဲ့ viber နဲ့ပဲပို့ပေးပါမယ် okay အဲ့တော့ကျွန်တော်ဒီ link လေးကိုနှိပ်လိုက်မယ်နှိပ်ပြီးပြီးဆိုတော့ကျွန်တော်ဒီမှာ chrome ဆိုတဲ့ဟာလေးရှိပါလိမ့်မယ်ဒါလေးကိုချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာ download file ဆိုတာလေးတွေ့ပါလိမ့်မယ်ဒါလေးကိုချက်ထည့်နှိပ်လိုက်ပါဒီမှာစပြီးတော့ကျွန်တော် download ဆွဲနေမှာပြီဖြစ်ပါတယ်ဒီမှာဒီပုံမှာကျွန်တော်တွေ့နေရပြီပဲဖြစ်ပါတယ် detail ဆိုတဲ့ဟာလေးကိုချက်ထည့်နှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ video file လေးက gallery ကို automatic save ပြီးသွားပြီပဲဖြစ်ပါတယ်ကျွန်တော်ဒီကောင်က free version ဖြစ်တဲ့အတွက်ကြောင့်မို့ iPhone ပဲဖြစ်ဖြစ် Android ပဲဖြစ်ဖြစ်ဒီ link လေးကတစ်ပတ်ထိပဲရမှာပဲဖြစ်ပါတယ်တစ်ပတ်ကျော်သွားလို့ရှိရင်တော့ကျွန်တော်ဒီ link ကနေ download ဆွဲလို့ရတော့မှာမဟုတ်ပါဘူးတစ်ပတ်အတွင်းမှာ download ဆွဲထားဖို့လိုပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော် file size အကြီးကြီးကို iPhone သို့မို့ Android နဲ့ 2GB ထိအလွယ်တကူ free quality အပြည့်ဘယ်လိုပို့ရလဲဆိုတော့သိသွားပြီပဲဖြစ်ပါတယ် okay အားလုံးအသိပေးကြပါစေဗျာနောက်ထပ် video မှာပြန်ဆောင်ကြမယ်နော် bye bye